ညရီမြို့မှာအမှတ်နှစ်ချစ်ချေတံတားအနီးမှာမနေ့ကတိုက်ပွဲတွေပြင်းထန်ခဲ့ပြီးရဲသားထိခိုက်ဒေဆုံးနာတွေလည်းရှိခဲ့ပါတယ်။တိုက်ပွဲကြောင့်ညရီဘက်ကပြည်သူတွေလည်းမဲဆောက်ဘက်ခြမ်းကိုကူးလာနေကြပါတယ်။ညရီမြို့ရဲ့လက်ရှိအခြေအနေတွေကိုသိနိုင်ဖို့မဲဆောက်ကမ်းနားမှာတွားရောက်သတင်းယူနေတဲ့သတင်းထောက်ကိုဖိုးစီကိုမေးမြန်းကြည့်မှာပါ။ဒီကနေ့ဧပြီလ22ရက်နေ့ညရီမြို့ရဲ့အခြေအနေဘယ်လိုရှိလဲ။စစ်ကောင်စီကလေကြောင်းကနေတိုက်ခိုက်နေတော့မဲ့လား။ဟုတ်ကဲ့။ဟောပြောရမယ်ဆိုရင်ပေါ့လေကျွန်တော်တို့ဒီအော်မြန်မာနိုင်ငံရဲ့အစစ်ဘက်ခြမ်းမှာရှိတဲ့ကရင်ပြည်နယ်ဟိုတဝိုက်မှာဆိုရင်တပ်ပွဲဖြစ်ကြတယ်ဗောလေတပ်ပွဲဖြစ်တော့ဒီမြဝတီမှာဆိုပိုဆိုးတော့ဗောဗျာမြဝတီမှာဆိုရင်ဟိုမနေ့ကတပ်ပွဲကြောင့်ကရက်ကြောင့်ဖြစ်သွားတဲ့ပြည်သူတွေကဘယ်မှာပြေးရမလဲဘယ်လိုရှောင်ရမလဲဗောလေအဲ့ဒါတော့ဟိုတမျိုးလုံးမှာဖြစ်တယ်ဗောဒါပေမဲ့ဟိုတပ်ပွဲကမြို့တမှာမဖြစ်ဘဲနဲ့တပ်ပွဲကဟိုမြို့ပြင်မှာဖြစ်တော့လေဟုတ်ကဲ့ဒါကတော့ဟိုပြည်သူရဲ့ထိတ်လန့်ကြတော့တမျိုးလုံးလိုလိုဖြစ်နေရပါတယ်ခင်ဗျာအခုလက်ရှိမှာတော့ဟုတ်ကဲ့မြောက်ရီဘက်ကတိုက်ပွဲကြောင့်ရတားတေဆုံးထိခိုက်တာဘယ်နှယောက်ထိရှိပြီလို့သိထားလဲဗျဟုတ်ကဲ့အော်မနေ့ကတိုက်ပွဲပေါ့လေတိုက်ပွဲဆိုတော့မြန်မာထိုင်းနယ်စဟိုဒီဟိုထိုင်းမြန်မာချစ်ကြီးရဲ့တရာအမတ်နဲ့ဟိုအတွင်းမှာတိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်တော့လက်နဲ့ငယ်နဲ့ပြစ်ကြတယ်ပေါ့လေဟိုနောက်တစ်ခုကတော့စစ်ကောင်စီဘက်ကလင်ကျောင်းသုံးတဲ့အတွက်ကြောင့်ပေါ့လေလင်ကျောင်းကိုလည်းဒီပြစ်မှတ်ကိုမပြစ်ဘဲနဲ့ပေါ့လေတရားရဲ့ပတ်ဝန်းပတ်လည်မှာပေါ့ဟိုတရားရဲ့နောက်ဘက်ရောတရားရဲ့ဘေးနေရာကိုလိုက်ပြစ်တော့ပြည်သူထိခိုက်တဲ့ပြည်သူတိုင်းရတဲ့ပြည်သူတွေကဟို34ဦးလောက်ရှိတယ်အဲ34ဦးထဲမှာပေါ့လေဟိုဥစားအဲ့ဒါမြဝတီမြို့ထဲမှာနော်34ဦးထဲမှာကိုကိုရှိတဲ့အမျိုးသမီး12ဦးလောက်ပါတယ်ဗျဟိုနောက်တစ်ခုကတော့ဒီကိုကိုဘက်မှာပေါ့လေမြဝတီမြောက်ဘက်ဟိုကာစီနိုယုံဟိုအပန်းဖြစ်စခန်းဖြစ်တဲ့ကာစီနိုယုံဟိုဥစားလင်းဘုံကျဲတာရှိတယ်ဒီလင်းဘုံကျဲတာ3လုံးလောက်ရှိတယ်ဟိုကာစီနိုရုံဝင်လဲဖြစ်တယ်လို့ဘေးကဟိုနေတဲ့ဟိုပြည်သူလူထုပေါ့လေအသက်40ကျော်ဟိုအမျိုးသမီးတူလဲဟိုထိခိုက်တိုင်ရရပြီးတော့အဲ့ဒီမှာပဲပွဲချင်းပြီးတည်ဆုံးသွားတယ်ဗျအဲ့ဒီအမျိုးသမီးမှဆိုရင်ပေါ့လေဟိုဘိုက်မှထိပေါ့လေဟိုဝမ်ဘိုက်မှထိတော့ဦးရဲ့အပြင်ကိုထွက်ကြပြီးတော့ဟိုတည်ဆုံးတာတွေ့ရှိရပါတယ်ဗျညရီကနေမဲဆောက်ဘက်ခြမ်းကိုဒုက္ခတွေဒီနေ့ရောကုလာကြသေးလားအလုံးမောင်းဘလောက်ထိရှိနေပြီလဲဟုတ်ကဲ့ဟိုဒုက္ခတွေပြောမယ်ဆိုရင်လေတက်ပွဲဖြစ်တယ်နဲ့ဒုက္ခတွေဆိုတာစီပီသားပြဟိုမြဝတီတောင်ပဲရောမြဝတီမြောင်းပဲရောဒီတရားဝင်တဲ့ဟိုဒီဒုက္ခတွေပေါ့တရားဝင်ဆိုတာဒီဟိုမပြတ်မဲနဲ့ဟိုထိုင်းစစ်တပ်ကထိုင်းကျမ်းမာရေးဌာနကထိန်းချုပ်တဲ့အဲဒုက္ခတွေကတော့အဲတရားဝင်ဒုက္ခတွေလို့ခေါ်တာပေါ့ဗျာအဲဒုက္ခတွေဆို3000နဲ့4000 5000ကျားမှရှိတယ်ပေါ့ဗျာအာနောက်တစ်ခုကတရားမဝင်ဒုက္ခတွေဆိုတာဒီမြဝတီကနေပြီးတော့ဟိုတက်ပွဲကိုရှောင်တင်းနေတဲ့ဟိုမြန်မာထိုင်းချစ်ကြီးတရားအမတ်နေမှာဗိုလ်ဓာတ်ပတ်နေမို့လေဟို9ရက်တော့၎င်း14ရက်တော့၎င်းပေါ့လေအဲ့ဒီတရက်ဟိုအပီလ20ရက်နေ့တက်ပွဲဖြစ်တဲ့အချိန်မှာမြဝတီကလူမက်ဆောက်ကိုကူးပြောင်းလာတဲ့တရားဝင်ဒုက္ခတွေမဟုတ်ဘောလေဟိုမိမိအလျောက်ဟိုစစ်ဝေးဆောင်တဲ့ဒုက္ခတွေက6000ဝန်းကျင်လောက်ရှိတယ်ဗျဟိုအဲ့ဒါနော်ဟိုစားဒီတရားဝင်ကူးလာတော့ဗောလေအဲ့တရားဝင်ကူးတာလက်မကဟိုစားအလေလက်မနဲ့ဗောလေမက်ဆောက်ကူးလာအဲ့ဒါလည်းဒုက္ခတွေလို့ဆိုရဲမှာဗျဟုတ်ကဲ့တရားမနဲ့မှာခုံလုံးနေတဲ့စစ်ကောင်စီတပ်သားတွေရောဘယ်လောက်ထိကြံသေးလဲတက်မ44တက်မမှုနဲ့ပတ်သက်ပြီးတော့ဘာကြသေးလဲဗျဟုတ်ကဲ့အဲ့ဒီဟိုတရားခုံလုံးနဲ့စစ်ကောင်စီတပ်အကြောင်းမပြောခင်မှာဗောလေမြဝတီပြည်သူတွေကအယံငြိမ်းချမ်းလိုအပ်တဲ့ပြည်သူတွေဖြစ်တဲ့အကယ်၍သာဒီမြဝတီမြို့မှာစစ်ကောင်စီကဒီလိုမျိုးမလုပ်ဘူးဆိုရင်ဟိုပြဿနာဖြစ်ရင်အကြောင်းမရှိဘူးလို့တချို့လူကဆိုကြတာဗောလေဟုတ်ကဲ့ဒီမြဝတီတရားပေါ်မှာဟိုပြောခတ်မှန်းချိန်လို့ပဲပြောလို့ရမှာဟိုဒီစစ်ကောင်စီတပ်သားတွေစစ်စဲဝန်ကျင်လောက်ကြံနေသေးတယ်မနေ့ကဆိုရင်တော့တပ်ပွဲထဲမှာဗောလေစစ်ကောင်စီဟိုတပ်ကအယောက်22ယောက်ကြာဆုံးတယ်ထိခိုက်ဒဏ်ရာရနဲ့ထွက်ပြေးတဲ့ဟိုစစ်ကောင်စီတပ်သားတွေက35ဦးလောက်ရှိတယ်ဟိုလက်ရှိတမလေးတမမူကတော့ဟိုသေဆုံးတယ်လို့သတင်းထွက်ပေမဲ့ဒီလက်ရှိအထိတော့ဥစားဗောလေဟိုဒဏ်ရာတစုံတရာမရသေးပေနဲ့ဟိုသေဆုံးမှုလည်းမရှိသေးပါဘူးဗျလက်ရှိတမမူကမနေ့ချစ်ကြီးရဲ့တရားမှာပဲရှိနေသေးပါဗျထိုင်းဘက်ချမ်းမှာရောထိုင်းစစ်တပ်ရဲ့လုံခြုံရေးအနေအထားကဘယ်လိုရှိလဲဟုတ်ကဲ့ဟိုထိုင်းမြန်မာထိုင်းနယ်စပ်ကဟိုတစုံတရာပြဿနာဖြစ်လာပြီဆိုရင်ဗောလေထိုင်းကလုံခြုံရေးတင်းကျတာရှိတယ်ဗောလေဥပမာဟိုဥစားဗောလေမနေ့ကတိုက်ပွဲမှာဆိုရင်ဟိုမြန်မာဘက်ကလင်းရင်မျိုးစုံသုံးတယ်ဗောလေ3-4မျိုးလောက်သုံးတယ်ဥစားဝိုင်းစနေတို့ဟိုဝိုင်း AK-130 တို့ဘုံကျဲလင်းပေါ့အဲပြီးတော့ဟယ်လီကော်ပတာတိုက်ပွဲကသုံးတဲ့ဟယ်လီကော်ပတာတို့သုံးတဲ့အပေါ်မှာထိုင်းဘက်ကနေစားမှာအော်နေထိုင်းနယ်ကိုကျူးကျော်လာမှာကြောက်လို့ဒီ AB-21 ရဲ့နေ့မနေ့အစောပိုင်းမှာဗောလေဟိုထိုင်းလေတာကသုံးတဲ့ F-16 သုံးပြီးတော့ကင်းလက်တဲ့သဘောထားရှိတယ်အဲ့ဒါ
biro arah ro oza liang boleh. Aku mimpi masukin no Thai di tak kuge tayo, mosa tayo, atu lo jual tencara sih boleh. Adi apian, oh u mawo terzon dia, oh tak boleh. Tencara pilih masukin boleh. Oh di tempat oh dua lah masukin. Thai ni zaman sih deh, biru tayo, Thai biru tayo, cha oh siwai sama siwi cumi oh. โอ้ซาดีสิบวันแล้วเนี่ยพวกตัวจุดที่พิเศษอะไรสิเด้อโอ้ดูข้าเดียวพี่ว่ามันส่วนท่านดูข้าเดียวพี่ว่ามันส่วนบ่เลยดีเนี่ยซ้ำมาสิเด้อท่านดูมีเด้อตัวส่วนเดียวโอ้เต็มเชียวมันส่วนโอ้โอ้ตัวเอ๋ดียาอีดูข้าเดียวรออะคู่เตเซจอบพิเศษอะไรสิบวันเดียวอะคู่เราพิเศษไปละเจ้าสุภาพบุรุษสิถ้าเกิดเราหน้าเรียนมีอะไรสิเช่นนี้เนี่ยเป็นตัวมีมีอะไรบ้างสลับปีเดือนนี้ก็เต็มเสียไปออกมาบ้าง